Hello အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကအာလူကတ်လစ်ကိုမွှမွှေးလေးနဲ့ကျွတ်ကျွတ်လေးကြော်ပြသွားမှာဖြစ်ပါတယ်အရင်ဆုံးအာလူလေးလုံးကိုပြုတ်ပါမယ် Elva ကတော့ဒီမှာအာလူကနည်းနည်းအလုံးကြီးတော့နိုင်ဝက်လောက်ပြုတ်ပါတယ်နိုင်ဝက်ကြပြီးရင်တော့ရေတော်ခံပြီးအာလူတွေလည်းနူးသွားပါပြီနော်အာလူနူးမနူးကိုတူလေးနဲ့ထိုးဆန်းပါတယ်အလွယ်တကူအထဲကိုထိုးလို့ရရင်ရပါပြီနော်အိုးထဲကဆယ်ပြီးရင်တော့ခဏအေးခံပြီးအခွန်သွားပါတယ်ပြီးရင်အားလုံးကိုတေချာလေးကြည်သွားအောင်ခြေပေးပါတယ်နောက်ခြေထားတဲ့အာလူထဲကိုနုတ်နုတ်ဆင်းထားတဲ့ကြက်သွန်နီနှလုံးကိုထည့်ပါမယ်။နောက်မွှေးအောင်စီသက်ရွက်အနှဲငယ်ကိုနုတ်နုတ်ဆင်းပြီးအာလူထဲမှာထည့်ပါတယ်။စားကထမင်းစားစုံ၄ပုံတစ်ပုံနဲ့ကြက်သားမုတ်ထမင်းစားစုံတစ်ဝက်ထည့်ပါတယ်။ငရုတ်သီးအယောင်တင်မုတ်ကတော့ထမင်းစားစုံ2ဆွန်းထည့်ပါတယ်။နောက်မဆလာကလည်းထမင်းစားစုံ2ဆွန်းထည့်ပါတယ်။အဘာကတော့ဒီမှာကလားလေးမဆလာသုံးထားပါတယ်နော်။ပြီးရင်အားလုံးကိုနှံ့သွားအောင်သေချာလေးရောနယ်ပေးပါတယ်။နောက်လုံးတဲ့နေရာမှာလက်ကိုအာလူတွေမကတ်အောင်စီနှဲငယ်တုပ်ပေးပါတယ်။ပြီးရင်အာလူတွေကိုစားပုံဖော်လို့ရပါပြီ။ Elva ကတော့လက်တဆုပ်စာလောက်ကိုအပြားပုံစံလေးတွေလုံးပါတယ်။ဒါဆိုရင်အာလူလေးတွေကိုလုံးပြီးပါပြီနော်။နောက်မုံနှစ်ဖြော်ပါမယ်။ဂျုံထမင်းစားစုံ4စွန်းထည့်ပါတယ်။ဆန်မုတ်ထမင်းစားစုံ3စွန်းပြောင်းဖူးမုတ်ကထမင်းစားစုံ3စွန်းထည့်ပါတယ်။ baking powder လက်ဖက်စွန်း2စွန်း၊စားလက်ဖက်စွန်း1ဝက်၊ကြက်သားမုတ်လက်ဖက်စွန်း1ဝက်၊ရေခဲရေကတော့ခွက်3ပုံ4ပုံထည့်ပါတယ်။ဒီလိုရေခဲရေနဲ့အနစ်ကိုဖြောပေးရင်ကြောတဲ့အခါမှာပိုပြီးကျွတ်စေပါတယ်နော်။အနစ်လေးကဒီလောက်အပြည့်ကျဲအနေထားလောက်ဆိုရပါပြီ။အရန်ပြည့်ရင်အခွန်ကကြက်ခဲကြီးဖြစ်ပြီးစားမကောင်းပါဘူးနော်။နောက်အကြော်အတွက်အချင်းဖြောပါမယ်။အညက်ရည်ထမင်းစားစုံ3စွန်း၊မကြီးရည်ထမင်းစားစုံ3စွန်း၊ငါးငမြရည်ထမင်းစားစုံ3စွန်း၊ကြက်သွန်ဖြူထမင်းစားစုံ1စွန်း၊နနမင်းနှုတ်ဆင်နာတာထမင်းစားစုံ1စွန်း၊ငရုတ်သီးအလွန်မုတ်ထမင်းစားစုံ1စွန်းပြီးရင်အားလုံးကိုရုံးမွေပေးပါတယ်။ဒါဆိုရင်အကြော်နဲ့တွဲစားတဲ့ရှယ်ချင်းရည်လေးရပါပြီနော်။ဒါဆိုစားကြော်ပါတော့မယ်စီကိုများများထည့်ပြီး medium heat လောက်ထိအပူပေးပါတယ်အနစ်ကိုမကြောခင်အနည်းမထိုင်အောင်တေချာလေးမွေပေးပါနော်ပြီးရင်အာလူလုံးတွေကိုအနစ်ထဲမှာတေချာလေးကပ်ပေးပြီးစီထဲထည့်ကြော်ပါမယ်အာလူကတ်လစ်ကြော်ကိုမီးနည်းနည်းနဲ့မကြော်ရပါဘူးเนาะအထဲကိုစီတွေအရန်ဝင်သွားပါလိမ့်မယ်မီးကို medium လောက်ထားပေးပါ2မိနစ်3မိနစ်လောက်ဆိုတစ်ဖက်ကျွတ်လာပြီဆိုရင်နောက်တစ်ဖက်ကိုလန်ပေးပါတယ်နှစ်ဖက်လုံးတေချာလေးကျွတ်သွားပြီဆိုရင်တော့စီထဲကဆယ်ပါမယ်ဒါဆိုရင်အာလူကတ်လစ်ကြောပူပူကျွတ်ကျွတ်လေးတွေရပါပြီเนาะဒီအာလူကတ်လစ်ကြော်လေးကမွေးနေတာပါပဲเนาะသူ့ကိုအချင်းလေးနဲ့တွဲစားကြည့်ပါအရန်ကောင်းလို့ပါเนาะအိမ်မှာကိုဘာသာကြော်စားတော့စီလဲတက်ပြီးစိတ်ချရတာပေါ့เนาะအဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တဲ့ဆိုဒီ page ကို like and follow လုပ်ဖို့မမေ့ပါနဲ့เนาะနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်